Okay, Sora, အသံထွက်ပိုင်းမျိုးစားပါလူရောနေ့စဉ်လုပ်ငန်းတာဝန်များပြားတဲ့သူများဖြစ်ကြပါတယ်အဲ့လိုများပြားလာတဲ့လုပ်ငန်းဆောင်တာတွေကြားထဲမှာသိကျင်တာလေးလာကျင်တာတွေကလည်းအများကြီးရှိပါတယ်ဒါဆိုရင်အချိန်ပေးဖို့ရအခက်အခဲတွေဖြစ်လာပါတယ်ဒီတော့ဒီအသံထွက်ပိုင်းပေါ့ဒ်ကတ်တွေကအဲ့ဒီအခက်အခဲတွေကိုဖြေရှင်းဖို့ဖြစ်လာပါတယ်လူတွေနေနဲ့သူတို့ချားလုံဆောင်စရာတွေလုံဆောင်ရင်ကိုသိကျင်လေးလာကျင်တဲ့အကြောင်းအရာတွေကိုအထူးပြုတန်ထွက်ပြောပြတဲ့ဖိုင်မျိုးနားထောင်လာနိုင်ပါတယ်။ကာစီရင်ဖြစ်စေ၊ရထားစီရင်ဖြစ်စေ၊ podcast ကိုနားထောင်တာဟာတခြားနိုင်ငံတွေမှာဆိုရည်ကြီးမှုတစ်ခုလို့ကိုဖြစ်နေကြပါပြီ။ဒီအသံထွက်ပိုင်း podcast တွေဟာစီးတဲ့နယ်ပယ်တွေအတွက်စီးတဲ့ပြုလုပ်ထားတဲ့အကြောင်းအရာတွေကိုပုံစံမျိုးမျိုးနဲ့တင်ဆက်ကြပါတယ်။တန်ထွက်ပိုင်းအပိုင်းတစ်ခု podcast episode တစ်ခုဟာပြင်းပြအားဖြင့်10မိနစ်ကနေ15မိနစ်ခန့်ကြာမှရှိတတ်ပါတယ်။အကြောင်းအပေါ်မူတည်ပြီးလဲတန်ထွက်ပိုင်းရဲ့ကြာချိန်ကကွာခြားနိုင်ပါတယ်။နားထောင်တဲ့သူတွေအနေနဲ့ကတန်ထွက်ပိုင်းတွေကိုအပိုင်းလိုက်ပဲဖြစ်ဖြစ်ကိုယ့်ရဲ့ mobile device ထဲမှာအလွယ်တကူသိမ်းဆည်းထားနိုင်တယ်။အဲဒီလိုသိမ်းပြီးတခြင်းနားထောင်တယ်လို့ကိုနားထောင်ခြင်းတဲ့အချိန်မှလည်းနားထောင်နိုင်ပါတယ်။နားထောင်ရတာလည်းအရင်ကလွယ်ကူပါတယ်။ဒါကြောင့်တန်ထွက်ပိုင်းနားထောင်ခြင်း podcast listening ဟာဖွံ့ဖြိုးရေးနဲ့ဖွံ့ဖြိုးပြီးနိုင်ငံများမှာရင်ကျင်းမှုတစ်ခုပုံစံမျိုးနဲ့ကိုတွင်တွင်ကြေကြေဖြစ်လာတာဖြစ်ပါတယ်။ကျွန်တော်တို့ကွန်ပျူတာတက္ကသိုလ်မောင်ရယာယီတက္ကသိုလ်ကောင်စီဖရယ်ပညာရေးကော်မရှင်ကလည်းဖရယ်ရေးရဖရယ်ပညာရေးဆိုင်ရာနဲ့ဆွေးနွေးပွဲဆိုင်ရာတွေကိုအပတ်စဉ်တန်ထွက်ပိုင်း podcast တွေကိုအပိုင်းလိုက် episode လိုက်တင်ဆက်ပေးနေပါတယ်။အလုံးလုံးရင်မဖြစ်စေ၊ကာစီရင်မဖြစ်စေ၊ရထားစီးမဲ့ဖြစ်စေလေတကွန်နားထောင်ရင်နိုင်ငံတကာယဉ်ကျေးမှုပုံစံတစ်ခုမှာအလုံးပဝင်စီမျိုးရင်းနဲ့ဖရယ်ဆိုင်ရာသိပညာများမြင့်တင်နိုင်ရေးအတွက်ဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာ Spotify နဲ့ Google Podcast တွေမှာလည်း UC Talk ဆိုတဲ့အမည်နဲ့ရရှာနိုင်ပါတယ်ဒီဗီဒီယိုရဲ့ description မှာလည်းလင့်တွေကိုထည့်ပေးထားပါမယ် Podcast တွေလည်းနားထောင်နိုင်မှုအတွက်ထပ်မံဖိတ်ခေါ်ရင်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်LINE နဲ့ subscribe လုပ်ပေးသွားဖို့လည်းမေ့မေ့ပါနဲ့အောင်နော်